တာချီလိုက်ဒေသကထွက်ရှိတဲ့ရွှေတွေကိုတရားဝင်လမ်းကြောင်းကတဆင့်ပြပကိုတင်ပို့နေတာတွေရှိနေပါတယ်ဒီသတင်းကိုတော့ယူပါအောင်ဝင်းကပေးပို့ထားတာပါရှင်ကျန်ရီလာတွင်အစိုးရကနိုင်ငံသားကိုရွှေတရားဝင်တင်ပို့ရောင်းချခွင့်ပြုလိုက်ပေမဲ့ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိုက်ဒေသကထွက်တဲ့ရွှေတွေကတော့တရုတ်နိုင်ငံနဲ့ထိုင်းနိုင်ငံဘက်ကိုတရားမဝင်ကုန်သွယ်သွားတယ်ရှိနေတယ်လို့လွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ကောင်းလန်ထွက်တယ်တိုင်းတည်ယူမှထွက်သွားတာပေါ့ဒါပေမဲ့ဒါဟိုသူတို့ဘလို့ရောင်းခဲ့လဲဆိုတာတော့ကျွန်တော်တိကျမသိသေးဘူးဒီပေါ်မှာရောင်းချတဲ့ပုံမှာရောနိုင်ငံတော်ကအခွန်ဘယ်လောက်ရလဲဆိုတာကျွန်တော်တိကျမသိသေးဘူးပေါ့နိုင်ငံသားကိုတရားမဝင်ထွက်ရှိနေတဲ့ရွှေတွေကိုဖမ်းဆီးအရေးယူဖို့ဆိုတာမှလည်းတည်တန်းတဲ့နယ်စပ်ဖြစ်တာကြောင့်အခက်အခဲတွေရှိနေပါတယ်အဲ့ဒီပြင်တရားဝင်တင်ပို့ခွင့်ပြုတာနဲ့ပတ်သက်ပြီးအမိန့်ညွှန်ကြားချက်တစ်စုံတစ်ရာရရှိထားခြင်းမရှိဘူးလို့တာချီလိတ်ခရိုင်အုပ်ချုပ်ရေးမှူးကဆိုပါတယ်လည်းတော့တော့ဒီလိုကျွန်တော်နယ်စပ်ကတော့ဟိုဒီရတိုင်းပဲကျွန်တော်တို့ဟလာအတားစီကတရားဝင်ဖွင့်လှစ်ထားတဲ့ KGR လွယ်ရေးစစ်ဆေးတာတော့တားစီတာဆောင်းတာရှိပြီလေဟိုနေစက်တစ်ချောင်းလုံးကတော့ကျွန်တော်တို့ကဒါကိုချန်စီရုခတ်တာနေရာလည်းမဟုတ်ဘူးနေစက်မြင်းဆိုတာလည်းအတမချက်တစ်ခုနဲ့ရှိနေတာပေါ့ဒီကြားထဲမှာတော့ကျွန်တော်တို့ဟိုတရင်ရရင်ရတယ်လို့ရှာဖွေဖန်စီဖော်လို့တာရှိပါတယ်သို့တော်လည်းခုနပြောတဲ့တရားဝင်လုပ်မယ်ဆိုတဲ့နီလန်းနေပါတယ်ကတော့ကျွန်တော်တို့ဒီနေ့ထိတော့ဟိုအဆိုပါတထုနဲ့ပတ်သက်ပြီးတော့တီကျွမ်းနဲ့တာမဟုတ်တာဝန်ယူတဲ့အဖွဲ့အစည်းကနေပြီးတော့ဆောင်ရမယ်ဆိုတဲ့ညွှန်ကြားချက်တွေဘယ်လိုဆောင်မယ်ဆိုတဲ့အစီအမံတွေတော့ယနေ့ထိလာတာမရှိသေးပါဘူး။ရွှေကိုနိုင်ငံသားကိုတရားဝင်တင်ပို့ခွင့်ပြုမယ်ဆိုရင်ဒေသတွင်းလုပ်ငန်းရှင်နဲ့ကုန်သွယ်တွေအတွက်အကျိုးမြတ်တွေရရှိလာမယ်အပြင်နိုင်ငံတော်အတွက်လည်းအခွင့်အရေးရရှိလာနိုင်မယ်လို့လွှတ်တော်ကိုယ်စားလှယ်ဦးခွင့်မောင်တင့်ကပြောပါတယ်။ဒေသခံလုပ်ငန်းရှင်တွေအနေနဲ့ကလည်းနိုင်ငံသားကိုတရားဝင်ရွှေရောင်းဝယ်ခွင့်ပြုလိုက်မယ်ဆိုရင်အကျိုးမြတ်တွေရှိလာနိုင်တယ်လို့ပြောပါတယ်။ဘောတော့ပါဒီပေါ့အချို့ယူသွားရောက်လို့ကျတော့ပိုသင်ပြေသွားတာပေါ့အခွင့်တရားဝင်ဆောင်ပဲပါတိတ်စီစီပါရှင်းမရှိတော့ဘူးပေါ့အဲ့တော့ပို့ပြောကောင်းမလို့ထင်တာပဲပေါ့ဒါချစ်လက်ခရိုင်အတွင်းမှာရေချောင်းတွေအတွင်းတရားဝင်မျှောဖောင်တွေနဲ့ရွှေတူးဖော်တာတွေအပြင်အသေးစားရွှေလုတ်ကွက်တွေကိုလည်းအစိုးရကတရားဝင်လုတ်ကွက်ချထားပေးတာရှိပါတယ်ရွှေလုတ်ကွက်တွေမှာတူးဖော်နေတဲ့ကုမ္ပဏီတွေအနေနဲ့သဘောပတ်ဝန်းကျင်ကိုအလေးမထားတာတွေရှိတဲ့အတွက်လေယာဉ်မြေတွေပျက်စီးဆုံးရှုံးမှုတွေလည်းရှိနေပါတယ်ကျွန်မကယူပါအောင်ဝင်းပါရှင်